阿罗妹，明个人家讲礼拜个呀，今朝夜阿们有就前那个呢，讲来就说来吧嘞。这个呢嘛罗，谁是阿当我那一打他嘞，我看你多么好，一身不包，得来不上个读书嘞，少这个，看困难些的，路路讲讲，唐山书记包，他包他书嘞，白里个，没书了的，拍别电视被马屁巴嘞，同咱来嘛喂，今朝夜阿们有就前那嘛，你来给买你嘛。 Jada sabi miago tinsa baby nyawai ni maro nanya ibu dura sabi miago pachu tinsa baby ni napielo channel ye channel ego subscribe lo ade bu soin le laut tha ke bi bu ne video de de nai ti shi lo ya aung lo do be na ga noti be khaung law le ko nei tha ke bi bu mitta ya khan chin ma le khmya akhan khone duru gaung saung Tong San Suu Kyi bo tabaw tha om ye khan yi o khin nyin ne interview sao 三面呐，这丫头呢？读书呢不得路个，今朝谁听嘛？你妈里路个，别人都不差的，别他妈都不牛的路没有，现在讲了么好不变，么好不啦？那个一路的看嘛，有啥人个这样的这样，路怎么都嘛不好变，都来都有啥呢？都路的说的那样嘛，哎，前个那个今朝个读书个，你妈里路个都不差的。 ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဗိုလ်ချုပ်အောင်ဆန်းရဲ့သမီးလေးကျွန်တော်တို့တိုင်းပြည်မှာရှာမှာရှာပဲနောက်ထပ်လည်းပေါ်လာသေးအကြောင်းမရှိဘူးသူသမီးဗျအဲ့ဒါကိုတော့အလေးထားတယ်ဟူ၍ဖြေကြားထားတယ်ဤသို့ယခုမှဒေါ်အောင်ဆန်းစုကြည်ကိုညီမလေးလိုပဲအမြဲတမ်းသဘောထားပါတယ်ဟုပြောဆိုခဲ့သောဗိုလ်ချုပ်ခင်ညွန့်သည်1993နိုဝင်ဘာလ30ရက်နေ့တွင် နိုင်ငံတော်ကာကွယ်ရေးတက္ကသိုလ်အရာရှိကြီးများအုပ်ချုပ်မှုဝန်မှန်တင်တဲ့အမှတ်စဉ်3/93၌ပြောကြားခဲ့သောသူစကားကိုပြန်လည်ဖတ်ရှုပါကဒေါ်အောင်ဆန်းစုကြည်ပေါ်ထားရှိသောသူသဘောထားမှန်ကိုသိရှိရပေမည်ထိုစဉ်ကအမျိုးသမီးကဘာလဲဆိုရင်မြန်မာနိုင်ငံကိုရောက်လာတာသူသဘောနဲ့သူရောက်လာတာမဟုတ်ပါဘူးခင်ဗျားတို့သိအောင် ဇူလိုင်လမှာသူ့ဖခင်19ဇူလိုင်မှာသူ့ဖခင်ဆုံးတဲ့နေ့တိုင်းနှစ်စဉ်မှာလာတယ်။တနေ့တစ်ခါပဲလာတယ်ပြီးတော့ပြန်သွားတယ်။ဆိုတော့အမျိုးသမီးအဲ့ဒီရန်ကုန်စေယုံကြီးမှာတရားဟောတဲ့အခါကျတော့ပရိသတ်ကတော်တော်များများတက်လာတဲ့အခါကျတော့အဲ့ဒီမှာအားတက်ပြီးတော့ငါနိုင်ငံရေးလှုပ်တာအောင်မြင်ပြီဆိုပြီးတော့အဲ့လိုတွက်တယ်အရှိမြင့်ပြီးလှုပ်လာတာပဲဗျာ။အဲ့ဒီကလေးကစပြီး ကျွန်တော်တို့ကိုစန့်ကျင်လာတာပဲစန့်ကျင်နေဆိုတာတမတော်ကိုစန့်ကျင်လာတာအဲဒီမှာအကောင်လုံးကနိုင်ငံရေးသမားတွေကဖြန့်လန်းကနေအာဏာရရှိရေးဆိုပြီးတော့ကြိုးပမ်းလှုပ်ရှားနေတဲ့အခိုင်မှာဒီမျိုးသမီးကစန့်ကျင်မှုတွေတဖြည်းဖြည်းသူ့နောက်ကကြောထောက်နောက်ခံတွေအများကြီးရှိလာပြီးနိုင်ငံရေးလှုပ်ဖို့အောင်မြင်ပြီဆိုပြီးသူထင်လာတာဒီမျိုးသမီးအနေနဲ့ တဖြည်းဖြည်းတဆင့်တက်ပြီးလှုပ်ရှားလာတဲ့အခါကျတော့အမျိုးသမီးရဲ့အိမ်မှာအဲ့ဒီတောင်ကျန်းသူတွေရောက်နေတဲ့ကောင်လေးတယောက်တိုက်ပိတ်ခေါ်တန်းထွင်းစိုးကိုကျွန်တော်တို့မိတယ်။အဲ့ဒီတော့သဘောကတော့ဒီမျိုးသမီးတွေမြန်မာနိုင်ငံကိုရောက်လာတာနဲ့သူသဘောနဲ့သူရောက်လာတာမဟုတ်ဘူး။ပြီးခဲ့တဲ့အစိုးရကနေပြီးတော့မှအမေနေမကောင်းလို့စေတနာအပြည့်နဲ့လေရင်လက်မှတ်ဝယ်ပေးပြီးတော့မှအမေကိုပြုစုဖို့ခေါ်လာတာ ဒါကြောင့်ဒီမျိုးသမီးအနေနဲ့ကျွန်တော်တို့ကခေါင်းဆောင်ဆိုတာဘလို့မှလက်ခံနိုင်စရာအကြောင်းမရှိဘူးနောက်တစ်ခုကဗျာခမရတို့စဉ်းစားကြည့်နိုင်ငံခေါင်းဆောင်ဆိုတာထားပါတော့ဗျာအဲ့ဒီမိမကခေါင်းဆောင်ဖြစ်ပြီးထားပါဦးသူအကြီးချင်းပြည့်လို့ဖြစ်လို့ပေါ့ဗျာခေါင်းဆောင်ဖြစ်ပြီးထားနော်ဟာသူနောက်ကယောက်ျားကြီးကဗျာအင်္ဂလိပ်ကြီးဗျအင်္ဂလိပ်ကခေါင်းပေါင်းကြီးစောင်းလို့မဟုတ်ဘူးလား သူကလေးတွေကလည်းကာပြားတွေဗျာအဲ့ဒီကာပြားလေးတွေကလည်းအခမ်းအနားနေ့မှာဥပမာဒီမှာကျွန်တော်တို့အခမ်းအနားကြီးတွေမှာလွတ်လပ်ရေးနေ့လိုဟာမျိုးနောက်ပြီးတော့တမတော်နေ့လိုဟာမျိုးပြည်တော်စုနေ့လိုဟာမျိုးဒီလိုနေ့အခမ်းအနားကြီးတွေမှာဗျာအမျိုးသားဝတ်စုံဝတ်ရတယ်မဟုတ်လားသူယောက်ျားကလည်းအမျိုးသားဝတ်စုံဝတ်ပြီးသူကတောင်ရှည်ပစိုးကြီးနဲ့ ကောင်းပေါင်းကြီးနဲ့ခမရတင့်တယ်မလားနိုင်ငံသားကြီးကအင်္ဂလိပ်ကြီးကသားနှစ်ယောက်ကလည်းခမရအဲ့ဒီမှာကောင်းပေါင်းလေးတွေနဲ့တောင်ရှည်ပစိုးလေးတွေနဲ့ဖြစ်မလားဗျာတင့်တယ်မလားကျွန်တော်တို့တကယ်နိုင်ငံတော်ရဲ့စတဲတဲ့ဒင်နာကြီးတွေမှာမဟုတ်ဘူးလားကဲနောက်တစ်ခုဗျာအဲ့ဒီမျိုးသမီးကဝန်ကြီးချုပ်ဖြစ်ပြီးထားပါအောင်နောက်တော့မဟုတ်သမ္မတပေါ့ဗျာထားပါအောင်ဖြစ်ပြီးသားအဲ့ဒီတော့နိုင်ငံတော်ရဲ့လှုပ်ဝက်ချက်တွေအကုန်ပေါက်ကြားတော့မှာပေါ့ဗျာဘယ်လိုလုပ်ပြီးတော့တိုင်းပြည်ရဲ့ခေါင်းဆောင်ကျွန်တော်တို့ပေးမလဲဒါကြောင့်ဒါကကျွန်တော်တို့ကဘယ်လိုမှတိုင်းပြည်ရဲ့ခေါင်းဆောင်ဆိုတာဒီမျိုးသမီးကိုပေးလို့မဖြစ်ဘူးဒါကြောင့်ကျွန်တော်တို့ကဒီမျိုးသမီးနဲ့ပတ်သက်ပြီးပြင်းပြင်းထန်ထန်ကျွန်တော်တို့ကတမတော်ဘက်ကပဲရက်တည်ပြီးတော့လောက်နေတာပဲဟူ၍ပြောကြခဲ့တယ်သူကလိုပြောဆိုခဲ့သောဗိုလ်ချုပ်ခင်ကြီးစကားများမှာစကားထဲမှာဇာတိရုပ်ပြနေပါဒေါအောင်ဆန်းစုကြည်ပေါ်ထားရှိသောသူစေတနာသူသဘောထားမှာပေါ်လွင်နေသောကြောင့်ယခုမှမောင်လာဦးလှုပ်ချင်၍မရတော့ပေထိုစဉ်ဗိုလ်ချုပ်ခင်ကြီးအမိန့်ဖြင့်အစိုးရတော်သတင်းစာများ၌ထိုးနှက်တိုက်ခိုက်သောကာတွင်းများစောင်းပါများရုပ်မြင်သံကြားဇာတ်လမ်းများ၌ရိုက်ချက်များကိုကိုကိုင်းလမ်းစုံတိုက်ခိုက်မှု1998ဧရာဝတီတိုင်းပသိမ်တို့စီယုံရခီးစံသွားထန်တပင်မြို့နယ်အညာစုဗန်းတိုင်ရွာ၌အမျိုးမျိုးချင်းချောက်ခံရခါအတင်းဓမ္မဖြန့်စည်းခံရမှုအထက်မြန်မာပြည်ခီးစံတွင်ရန်ကုန်ဘူတာကြီး၌အဓမ္မဖန်ဆီး၍နေအိမ်ကျေကျုပ်ချထားခံရမှု2003ခုနှစ်မေလ30တွင်ဒီပဲရင်လုံကျမှုနေရှိလာများနေအိမ်ကျေကျုပ်ချထားမှုစသည်များသည်တမိုင်းတွင်မှတ်တမ်းတင်ပြီးဖြစ်၍ဖျောက်ဖျက်၍မရတော့ပေညီမလေးလိုပဲအမြဲတမ်းသဘောထားပါသည်ဟုယခုမှထုတ်ဖော်ပြောကြားနေတော်လဲတစ်ချိန်ကဒေါအောင်ဆန်းစုကြည်အမည်ကိုပင်နှုတ်မှဖွင့်ဟာမပြောနိုင်ပေဒေါ်စုကြည်ဒီမျိုးသမီးအဲ့ဒီမိမစသောအသုံးနှုန်းစသည့်အသုံးနှုန်းများသည်၎င်း၏စိတ်ရင်းစေတနာကိုဖွင့်ဟနေပေသည်ယနေ့အများပြည်သူတို့ပြင်ဆင်ရန်လှုပ်လာနေသော2008ဖွဲ့စည်းပုံအခြေခံဥပဒေအခန်း3ပုံမှ59စာလုံး၌ဖော်ပြထားသောနိုင်ငံတော်သမ္မတနှင့်ဒုတိယသမ္မတ၏အရေးချင်းများခေါင်းစဉ်အောက်၌59စာလုံးမိမိကိုယ်တိုင်တော်၎င်းမိမိမိဘတပါးပါတော်၎င်းမိမိဇနီးသို့မဟုတ်ခင်မွေးတော်၎င်းမိမိတရားဝင်သာသမီတူတော်၎င်းထိုတရားဝင်သာသမီတူ၏ဇနီးသို့မဟုတ်ခင်မွန်းတော်၎င်းနိုင်ငံခြားအစိုးရ၏ကျေးဇူးသစ္စာတော်ကိုခံယူဆောင်ရှောက်ရိုသေသူသို့မဟုတ်နိုင်ငံခြားအစိုးရ၏လက်အောက်ခံဖြစ်သူသို့မဟုတ်တိုင်းတစ်ပါး၏နိုင်ငံသားဖြစ်သူများမဖြစ်စေရထိုသူများသည်နိုင်ငံခြားအစိုးရ၏လက်အောက်ခံဖြစ်သူတော်၎င်းတိုင်းတစ်ပါး၏နိုင်ငံသားတော်၎င်းခံစားရသောအခွင့်အရေးများနှင့်ကျေးဇူးခံစားနိုင်ခွင့်ရှိသူများမဖြစ်စေရဟူသောစာပိုင်များထည့်သွင်းထားရာကိုကျော်ခင်ကျွင်း၏တချိန်ကပြောကြားခဲ့သောအာဘော်အတိုင်းဖြစ်နေသည်ကိုတွေ့ရလေသည်ထို့ပြင်ကိုကျော်ခင်ကျွင်း၏အင်တာဗျူးစာအုပ်၌ပင်ရန်ကုန်ဗဟန်းမြို့နယ်မြန်မာနိုင်ငံရဲချုပ်ရုံးနှင့်ပြည်ထောင်စုဝန်ကြီးဌာနအနီးကိုကိုကိုင်း၌နေကင်းကြောင်တော်ဒေါ်အောင်ဆန်းစုကြည်နှင့်အနာရီဥက္ကဋ္ဌဒုရဦးတင်ဦးတို့စီလာသောရင်းနှံတိုက်ခိုက်ခံရမှုကိုမြည်သူမြည်ဝါ၏လက်ချက်ဟုထုတ်ဖော်မပြောကြဘဲသူမျက်စိဖြင့်မမြင်ရသည့်အတွက်မတည်ဘူးဟု၍ပြောင်းလဲခဲ့သည်အမျိုးသားထောင်လှမ်းရေးမှနောက်ထောက်ကြောကံပြု၍ဖွဲ့စည်းပေးထားသောစွမ်းအားရှင်အဖွဲ့ကဲ့သို့အကြမ်းဖက်အဖွဲ့အစည်းများရှိသည်ကိုလည်းဝန်မခံခဲ့ကြရန်တမ်းပြီးမှန်းချေတော့မပြောလိုဘူးလို့ပဲအပိတ်ပြောပြီးညှင်းဆန်ခဲ့သည်ဘလောက်ပဲမင်းမင်းပြီးခဲ့တဲ့ကိစ္စတွေမှာဘယ်သူတွေဘာလုပ်ခဲ့ကြသလဲဆိုတာဘယ်တော့မှမပြောဘူးဟု၍ဆိုခဲ့တယ်။ဤနေရာ၌မိမိထောက်လှမ်းရေးအဖွဲ့မှမဟုတ်ပါဘူးဟုပြက်ပြက်သားသားမပြောဆိုပဲရည်သူညီဝါလုပ်သည်ကိုမပြောဆိုနိုင်ဘူးဆိုသည်ကိုပင်တွင်တွင်ပြောနေမှုကိုထောက်ရှု၍နိုင်ငံတော်ကြံဖတ်မှုမှန်သမျှ၌၎င်းတို့၏ထောက်လှမ်းရေးအဖွဲ့များတနည်းမဟုတ်တနည်းပါဝင်ပတ်သက်တာဝန်ရှိသည်ကိုတော်ဝိုင်းဖျောက်ချက်ပေးရာရောက်နေပေသည်迪拜柬埔寨开幕呢，不得有嘞，都是个石头烂也，人家也木呢，哪怕人也木的，不就看见个龙王没得乎，漂亮个漂亮的。对 interview 上来，迪拜应该啥，不就知道就地在哪乎阿美国，这那没得乎呀，没得乎说那个，他老嘞老嘞没了，没听乎，但是。 这那这边个咯，一般单边那表的，这那个没有木，黑样的瓜，那个木好大的，那么表那瓜咯，滴滴家家滴溜个咯木好不，一个包里，老里没听呢，这那那个当地家的细节的，黑样的，俺那么表那瓜咯，这个提前表嘛，单表老嘛木好包不瓜咯，这那二地带，地讲那个好了哒，这那个没有木嘞。 都这个微博没点么？都这个弄点拉表的，但嘞微博点了个没搞么哩？啥呢？一路没皮肤，弄点白表啦，那个熬皮啦，还有呢，俺这个也包也白的挂了，但有白了嘛没皮肤挂了，但有俺没点了，俺没摘皮了，把皮了来说了，都是玩过样，反正咱就偏来点挂了，忽悠偏价格的，俺们现在。 那个伊他妈伢伊楼下木古洞，酒店头烂地西边，冷面吃面，凡是同家难的，不就看见了头烂伊欧苏个，冷那帮手，他冷包身，我穿都，干身他都搂得住，搂阿龙个，彪彪颠颠搂上个的，见发木古，这个边没地他妈后边，这边那边，谁看比干嘛，没地还上个家见皮的。 路头个来啥人？一月月，讨论也会问路个边，咱家也许多，也那开的来过的，乱办的搞起的，不就看你没生拉到，见是面的，皮肤面的，一口看，不就看你个明明的，明明没打算龙江一个的，搞个尾巴个，特别人讲法不够，龙江混下迷糊月。 有那边呀，没别的嘞，跟伢是说的个多，对外文看呀，有那味道的。看些，唐国呀，国在边的，最高不也那个，200块钱。好个，看看那个，上天拿钱给的，没水的要钱一个，土匪接住点西巴嘞，那也嘛，看些个。 ဆက်လက်တင်ပြဖတ်ရှုပေးမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ channel လေးကို subscribe လုပ်ရသေးဘူးဆိုရင်လည်းလုပ်ထားခဲ့ပေးဖို့နဲ့ဗီဒီယိုသစ်တင်တိုင်းသိရှိလို့ရအောင်လို့တော့ပေးနာက notification လေးကိုနှိပ်ထားခဲ့ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာ